အားလုံးပဲမင်္ဂလာပါမစ္စတာဝါချန်နယ်နဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဗီဒီယိုမှာငွေကြေးတွေကိုပြန်လည်မျှဝေခြင်းချောင်းရလေးကတော့ကျွန်တော် Facebook အကောင့်နဲ့ပြတ်သွားတဲ့အခါပေါ့နော်။ကျွန်တော် Facebook အကောင့်ရဲ့ဖုန်းနံပါတ်တွေဂျီမေးတွေမှတ်မိတော့ဘူးပေါ့နော်။အဲ့လိုမှတ်မိတဲ့အကောင့်တွေကိုကျွန်တော်ကဒီ password တစ်ခုနဲ့မှတ်မိရုံနဲ့ပေါ့နော်။ကျွန်တော်တို့ဘယ်လိုပြန်ယူရမလဲဆိုတာပေါ့နော်။ဒီ update အတင်းနဲ့ပြန်ကျွန်တော်ပြပေးသားမှာဖြစ်ပါတယ်ပေါ့နော်။အဲ့တော့ဒီနေ့လောက်ကိုသင်ရေးတိရပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့Facebook အကောင့်ဖွင့်ထားတဲ့ password ကဘယ်လောက်အရေးကြီးသွားမလဲဆိုတာကိုတကယ်ရင်သိတော့ဖြစ်ပါတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ Facebook account ဖွင့်ထားတယ်ကျွန်တော်တို့ဒီ Gmail တွေဖုန်းနံပါတ်ကျွန်တော်မှတ်မိလို့ဆိုလို့ရှိရင်အခုလက်ရှိရှိနေပေါ့နော်ဒီ password ကိုပေါ့နော်ကိုယ်တိုင်ဖြစ်ကိုယ်တိုင်သိထားတာပေါ့နော်ကိုယ့်ရဲ့ account ရဲ့ password ကိုကျွန်တော်တို့ကသိထားရုံနဲ့ပေါ့နော်ကျွန်တော်တို့ကအဲ့ဒီ password နဲ့ပေါ့နော်ကျွန်တော်ပြန်ပြီးတော့ယူရမယ့်အရာလေးကိုဒီဗီဒီယိုမှာကျွန်တော်ပြပေးသားမှာဖြစ်ပါတယ်အဲ့တော့ဟိုးအရင်ကတင်ထားပူတဲ့အရာတွေရှိတယ်ပေါ့နော်အဲ့ထဲကနေပြီးတော့မှကျွန်တော်တို့ကတော်ကြည့်ရတော့ကျွန်တော်လုပ်လို့ရတယ်ကလည်းလို့မရဘူးဆိုလို့ရှိရင်ဒီနီလာအစ်စ်ပေါ့နော်ကုပြမနီလာအစ်စ်နဲ့တကယ်ကြီးလုပ်လို့ရတဲ့အကြောင်းပေါ့နော်တကယ်ကြီးတွေကိုကျွန်တော်ပြပေးချင်တာဖြစ်ပါတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဖော်ပြရမယ်ဆိုတော့ကျွန်တော်စပြီးတော့မှကျွန်တော်ပြပေးသားပါမယ်အဲ့တော့အရင်ဦးဆုံးနဲ့ကျွန်တော်ပြန်ယူခြင်းနဲ့အကောင့်ကိုကျွန်တော်သွားရှာပေးရဖြစ်ပါတယ်အဲ့လိုရှာဖို့အတွက်ကတော့ကျွန်တော်ကဒီ Facebook account ကိုတာပြီးတော့မှအခြားပေါ့နော်ဒီ Facebook ဆိုလို့ရှိရင်ကျွန်တော်ကနှစ်ခုသုံးရတာပေါ့နော်အဲ့တော့ Facebook ဒီအကောင့်ကိုနှစ်ခုသုံးရလို့ဆိုလို့ရှိရင်ဟိုအရှိဗီဒီယိုကျွန်တော်ပြပေးတာရှိပါတယ်ပေါ့နော်အဲ့တော့ Facebook ဖုန်းလုံးမှာ Facebook account တွေကိုကျွန်တော်ကဘယ်လိုပါသွားမှာကျွန်တော်ပြပေးတာရှိတယ်အဲ့တော့တာပြီးတော့မှကြည့်ပြီးတော့မှ Facebook account တာပြီးတော့မှဖွင့်ပြီးတော့ပေါ့နော်အခုကျွန်တော်ပြင်မှာ Facebook account ရဲ့ link ကိုတာပြီးတော့မှ copy ယူပေးရဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာ Facebook account ဝင်စားပြလိုက်မယ်ပြီးတော့ကျွန်တော်ပြင်ယူခြင်းနဲ့ဒီ Facebook account ကိုတွားရှာပြလိုက်ပေါ့နော်ရှာပြီးဆိုတော့ကျွန်တော်ကအဲ့ Facebook account ထဲဝင်ပြီးတော့မှကျွန်တော်ဒီမှာဒီစာတုံးစာနဲ့ပြီးတော့မှာဒီမှာကျွန်တော်ကအဲ့ Facebook account ရဲ့ link ပေါ့နော်ကျွန်တော်ပြန်ယူခြင်းနဲ့ Facebook account ရဲ့ link ကိုလာပြီးမှာ copy ယူပေးရဖြစ်ပါတယ်။ကြည့်ကြည့် copy ယူပေးဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် login ပြန်ဝင်ဖို့ရတယ်ပေါ့နော်ပြန်ယူဖို့ရတော့ဒီမှာလာပြီးတော့မှာကျွန်တော်တို့အကောင့်ကိုဒီမှာအပေါ်ဆုံးပါတော့ဒီ mobile phone mobile number of gmail နေရာဒီမှာလာပြီးတော့မှာအဲ့ဒီပြန်ယူမဲ့အကောင့်ရဲ့ link လေးကိုဒီမှာဒါထည့်ပေးရဖြစ်ပါတယ်ပေါ့နော်။ဒါချပေးရပါအဲ့ဒီမှာဆိုလို့ရှိရင်ကျဘာမှလောက်ချာမလို့ဒီမှာဘာမှတော့ဖျက်ရှာလည်းမလို့ဘောနော်ဒီမှာလာရတော့ပြန်ပြီးထည့်ကြလည်းမလို့ပါဘောနော်အဲ့တိုင်းမှာကျွန်တော်ထားပေးရဖြစ်ပါတယ်ပြီးဒီ password နေရာမှာကျွန်တော်ကဒီအကောင့်ရဲ့မှတ်မိထားတယ်ဘောနော်ဒီ first ဒီ Facebook account ရဲ့ password ကိုဒီမှာလာပြီးတော့မှာမှန်ကန်စွာထည့်ပေးရဖြစ်ပါတယ်ဘောနော်ကျွန်တော်ကမှားလို့မရပါဘူးနော်ကျွန်တော် first ဒီအကောင့်ရဲ့ password မှန်တယ်ဆိုလို့ရှိရင်ကျွန်တော်ပြန်ရမှာဖြစ်ပါတယ်ဘောနော်ဒါမှမှန်ဘူးဆိုလို့ရှိရင်တော့ပြန်ရမှာမဟုတ်ပါဘူးဘောနော်โอเคแล้วဆိုလို့ရှိရင်ဒီမှာလာပြီးတော့မှကျွန်တော်မှတ်မိထားတဲ့ Facebook account ရဲ့ကျွန်တော်ထည့်ရ Facebook account ရဲ့ password ကိုဒီမှာထည့်ပေးရဖြစ်ပါတယ်ထည့်ပေးလိုက်ပါเนาะအဲ Okay နော်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook account ရဲ့ password ကိုကျွန်တော်ကမှန်ကန်စွာထည့်ပေးပါရဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်က login ဝင်ပေးလိုက်ရပါမယ်ပေါ့เนาะ login ဆိုပြီးတော့နေပြီးတော့ကျွန်တော်ဝင်စားပေးလိုက်ပါပေါ့เนาะโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ကပြန်ယူမယ် Facebook account ရဲ့ပုံဒီမှာလာမြင်ရဖြစ်ပါတယ်ပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော် save လို့ကျွန်တော်နှိပ်ပေးလိုက်ပါပေါ့เนาะโอเคနှိပ်ပြီးဆိုလို့ရှိရင်တော့ပေါ့ကျွန်တော် skip နဲ့ကျွန်တော်ကျော်ပေးလိုက်ပါเนาะကျွန်တော်ကဒီမှာမနှိပ်တော့ပါဘူးเนาะပြီးကျွန်တော် skip နဲ့ကျွန်တော်ကျော်လိုက်ပါမယ်တော်မြန်မာဘာသာသုံးပါပေါ့เนาะကျွန်တော်မသုံးပါဘူးเนาะအောက်မှာပဲကျွန်တော်အင်္ဂလိပ်နဲ့ကျွန်တော်သုံးပါဖြစ်ပါတယ်ပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook account ကိုပြန်ရလေးဖြစ်ပါတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ Facebook account ဖြစ်ဖို့မှန်တယ် Facebook account ဖြစ်ဖို့အတွက်အရေးကြီးပါတယ်နော်ဒီမှာ account တော့ရမှာပါကြောက်ဆိုလို့ तू ကမှတ်ထားပါတယ်နော် तू ကမှတ်ထားရဆိုဆိုတာက तू ရဲ့လုံခြုံရေး Facebook ကနေပြီးတော့မှ तू ကမှတ်ထားရရရှိတာပေါ့နော်အဲ့ဒါတော့ကျွန်တော်မပြောတော့ပါဘူးဒါပေမဲ့အခုကကျွန်တော်ရဲ့ Facebook account ရဲ့ password ကိုကျွန်တော်ကတိကျတော့ကျွန်တော်တင်ထားပေးပါနော်ဒီ Facebook account ဖွင့်ထားတဲ့ password ကိုကျွန်တော်ကဒီမှာတိရရဆိုလို့ရှိရင်တော့เนาะဒီမှာဒီလိုနီလန်းနဲ့ပေါ့เนาะဒီလိုနီလန်းနဲ့ပေါ့เนาะဒီမှာပြန်ပြီးတော့မှ Facebook account ကိုယူရမှာဖြစ်ပါတယ်ပေါ့เนาะအဲ့တော့ကိုတိုင်း Facebook ရဲ့ password ကိုတော့တင်ထားပြဖို့တည်းအရေးကြီးပါတယ်ပေါ့เนาะအဲ့တော့ဒီအချို့ဆိုလို့ရှိရင် Gmail တိတာလည်းရှိတယ်ဖုန်းနံပါတ်တိတာလည်းရှိတယ်ပေါ့เนาะအဲ့လိုတိထားရဆိုလို့ရှိရင်တော့ကို Facebook account ကိုဒီ Facebook ရဲ့ Gmail Facebook နဲ့ပေါ့เนาะ Gmail နဲ့ဖွင့်ထားရဆိုလို့ရှိရင်တော့ဒီ two step ပေါ့เนาะလုံချောင်းတော့ကျွန်တော် two step ခဏပဲလိုအပ်ပါတယ်ပေါ့เนาะတကယ်မခံတော့ဆိုလို့ရှိရင်တော့ကျွန်တော်အလွယ်တကူပဲကျွန်တော်ကphone number ဖွင့်ထားရဆိုရင်ပေါ့เนาะအလွယ်တကူပြန်ယူလို့ရတယ်လည်းအများကြီးရှိပါတယ်ပေါ့เนาะအဲ့လိုမဖြစ်ရအောင်ပေါ့เนาะ Facebook account တွေကိုလုံချောင်းအောင်ကိုယ့်ရဲ့ password တွေကိုသိချသိမ်းထားမယ်ပြီးရင်ကိုယ့်ရဲ့ Gmail phone number တွေကိုသိချသိမ်းထားဖို့တည်းကျွန်တော်အကြံပေးချင်တာဖြစ်ပါတယ်ပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ
password ခုရဲ့တည်ရုံနဲ့ပေါ့နော် confirm ကိုအဲပြန်ယူလို့မတက်ရတဲ့ငွေရှိရဆိုလို့ရှိရင်တော့ဒီနေ့တိုင်းလောက်ပြီးတော့မှပြန်ယူဖို့ကကျွန်တော်အချိန်ပေးချင်တာဖြစ်ပါတယ်ပေါ့နော်